လေညင်းသည်မနှက်ခင်းဤမှန်တကားချက်များအားအတာအရာဖွင့်ကြည့်လိုက်စဉ်နှင်းစီပွင့်လေးတွေကိုပုံတူဆွဲရန်ကြိုးပမ်းနေသည့်ပကြီးတင်နန်းသူနှင်းစီပန်းလေးတစ်ဝင့်အားအမတ်မထင်မြင်တွေ့ခဲ့ရပြီးနောက်နေညအစဉ်ကျွန်တော်ဤစိတ်အတွေးများသည်ကဘာမြည်ဤနူးညံ့မှု၌၎င်းတဘာဝပတ်ဝန်းကျင်ကြီးအလွန်တေး၌၎င်းလူတယောက်နှင့်နှင်းစီပန်းလေးတွင်ဤတယောတန်၌၎င်းအစဉ်သဖြင့်ဆွတ်ပြန့်လှပစွာခူတွဲ၍နေပါသည်ထိုသို့သောအခိုက်အချစ်သည်ပန်းနှင်းစီအငုံလေးထဲမှနေ၍ကျွန်တော်အားပြုံးနေပေလိမ့်မည
Mauna na me.